င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်မြို့နယ်အတွင်းစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလက်နက်ကြီးတွေနဲ့လူမှုတွေနေတဲ့ရဲရွာတွေဘက်ကိုပစ်ခတ်တာတွေကြောင့်ကလေးငယ်တစ်ယောက်နဲ့နိုတိုင်မိခင်တစ်ယောက်သေဆုံးသွားပါတယ်။ကရင်မျိုးသားအစည်းအုံ KNU တပ်မဟာ3နယ်မြေတဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တဲ့အတွက်ဒေသခံ 9,000 နီးပါးထွက်ပြေးနေရပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်မန်အောင်မြို့နယ်မှာငါးဖမ်းသမားတွေဘလို့အခက်ကြုံနေကြပါသလဲ။မွန်ပြည်နယ်ရေးမြို့နယ်အတွင်းဘာကြောင့်လုံခြုံရေးတင်းကျပ်လာပါသလဲဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့အိမ်နီးချင်းနိုင်ငံတွေကိုဘလို့မျိုးချင်းကပ်တင့်တယ်လဲဆိုတာတွေကိုတင်ဆက်ထားပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်ဝုံခုံကျေးရွာကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလက်နဲ့ကြီးနဲ့ကြေးလက်လှူထူရက်ရွာတွေကိုပစ်ခတ်တိုက်ခိုက်တာတွေကြောင့်ကလေးငယ်တအုပ်နဲ့နှိုးတိုက်မြင့်ခင်တအုပ်အပါဝင်အရက်သား3ဦးသေဆုံးသွားပါတယ်။ဇူလိုင်လ10ရက်နေ့မနေ့ကမနေ့17ရက်နေ့အချိန်တုန်းကမင်းတပ်မြို့နယ်မရှိန်လော်အုပ်စုဝုံခုံကျေးရွာရှိကျေးလက်လူထုနဲ့စစ်ပေးဆောင်တွေခုံလုံနေတဲ့နေရာတွေကိုစစ်ကောင်စီကတိုက်လေရင်နဲ့ပေါင်900ပုံတီနှလုံးအတွဲလိုက်ပုံတီလေးလုံး rocket 0.5 ကြီးတွေနဲ့လာရောက်ပစ်ခတ်တိုက်ခိုက်သွားတာပါစစ်ကောင်စီလေကြောင်းနဲ့တိုက်ခိုက်မှုကြောင့်အသက်9နှစ်အရွယ်မင်းကလေးတဦးအသက်30နှစ်အရွယ်နှုတ်တိုက်မိခင်တဦးအသက်65နှစ်အရွယ်အမျိုးသမီးတဦးစုစုပေါင်း3ဦးထိမှန်သေဆုံးပြီးအသက်45နှစ်အရွယ်အမျိုးသားတဦးပြင်းထန်ဒဏ်ရာရရှိသွားတာဖြစ်ပါတယ်ကရင်မျိုးသားအစည်းအုံ KNU ညောင်လေးပင်ခရိုင်တမဟာ3နယ်မြေတဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတဲ့အတွက်ဒေသခံ 9,000 နီးပါးထွက်ပြေးနေရတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့် KNU ညောင်လေးပင်ခရိုင်မှာဇူလိုင်လ1ရက်နေ့ကနေ9ရက်နေ့အထိစစ်တပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တမဟာ3ပူးပေါင်းတပ်ဖွဲ့တို့အကြားနှစ်ဖက်တိုက်ပွဲ6ချိန်ထက်မနည်းဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲတွေထဲမှာတော့စစ်ကောင်စီတပ်ကကြေးရွာတွေတဲကိုလက်နက်ကြီးနဲ့ပစ်ခတ်တာစစ်ကြောင်းထိုးလာတဲ့လမ်းတစ်လျှောက်ကအရသာပြည်သူတွေကိုဖမ်းဆီးတာတွေဇက်တိုက်လှုပ်ဆောင်ခဲ့ပါတယ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လှုပ်ရှားလာခဲ့ပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ရွာတွေတဲကိုရည်ရွယ်ချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့အတွက်အရသာပြည်သူ2ယောက်သေဆုံးပြီးတော့6ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်တနင်္လာနေ့တိုင်းဒေတာကြီးထဝယ်မြို့ရှိစစ်ကောင်စီလူမှုကြီးကြပ်ရေးရုံးအနီးမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အတွက်မျိုးသားတဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေတာခန်တွေကတန်လွင်တိုင်းကိုပြောပါတယ်။ဇူလိုင်လ10ရက်နေ့နေ့လယ်12နာရီချိန်လောက်တုန်းကလောက်ကရုံးအနီးလမ်းပေါ်မှာဘုံကွဲမှုဖြစ်ပွားခဲ့တာပါ။ပေါက်ကွဲမှုကြောင့်မှတ်ပုံတင်လာလှုပ်တဲ့ထဝယ်မြို့ဝဲကျွန်းရက်နေအသက်30ရွယ်မျိုးသားတဦးခြေထောက်နဲ့ခန္ဓာကိုယ်တွေမှာမိုင်းစထိမှန်တန်ရရှိပြီးထဝယ်ဆေးရုံကိုအရေးပေါ်ပို့ဆောင်ထားပါတယ်ထိုင်းဂရီနီနယ်စပ်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့ထိတိုက်တွေ့ပြီးထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဂရီနီတပ်မတော် KA စစ်ရေးချုပ်ဘုံမူကြီးဖုံးနိုင်ကပြောပါတယ်ဇူလိုင်လ10ရက်နေ့မနေ့ကတိုက်ပွဲမှာအကြဆုံးများလို့ဝေဟင်ကနေလေကြောင်းနဲ့ပစ်ကူတိုက်ခိုက်ခဲ့သေးတယ်လို့လည်းဘုံမူကြီးဖုံးနိုင်ကကန္နရဝတီတိုင်းကိုပြောပါတယ်ဆုံရှုံသွားတဲ့ဂရီနီလူထုအတွက်အခွင့်အရေးကိုပြန်လည်ရရှိနိုင်ဖို့တိုက်ခိုက်ရမှာဖြစ်ပြီးပြည်သူလူထုအနေနဲ့လည်းဆက်လက်တောင်းခံထားကြဖို့ဘုံမူကြီးဖုံးနိုင်ကပြောပါတယ်ရခိုင်မြည်နယ်တောင်ကိုမြို့ကိုင်းရှေရက်ွက်နေခုနှလုံးခန့်ကိုစီပင်တရားမြေပေါ်ကျူးကျော်ဆောက်လုပ်ထားတယ်ဆိုပြီးစစ်ကောင်စီလက်အောက်ခံမြို့နယ်စီပင်တရားအဖွဲ့ကအသိဖယ်ရှားခိုင်းလိုက်ပါတယ်ဖယ်ရှားခိုင်းခံရတဲ့နေအိမ်တွေကတော့ကိုင်းရှေရက်ွက်တောက်တိန်တာလမ်းအစွန်ဆုံးမှာဆောက်လုပ်ထားတဲ့ဆယ်စုနှစ်တစ်ခုကျော်ကလည်းပိုင်ရှင်တူရဲ့ဘိုးဘွားပိုင်မြေကိုစာချုပ်သက်တမ်းနဲ့ဝယ်ယူခဲ့ကြပြီးဆောက်လုပ်ထားတာပါ
အစုပါနေအင်းတွေကိုစီပင်တရားမြေပေါ်ကျူးကျော်ဆောက်လုပ်ထားတယ်လို့ဆိုပြီးပြီးခဲ့တဲ့ဆွန်လ3ရက်နေ့နောက်ဆုံးထားပြီးနေရာကနေဖယ်ရှားပေးဖို့တောင်ကုန်းမြို့စီပင်တရားရေးအဖွဲ့ကညွှန်ကြားစာပေးဖို့တားလို့အင်းရှင်မြို့သားတအူးကနရင်ဂျရာတင်းကိုပြောပါတယ်။ လက်ရှိမှာစီပင်ကတမတ်ထားတဲ့ရဲ့ကျော်လွန်သွားပြီဖြစ်လို့အစုပါနေအင်းတွေဖြိုဖျက်ခံရမှာကိုအလွန်တရာစိုးရိမ်တောကဖြစ်နေတယ်လို့လည်းနေအိမ်ပန်ရှင်တွေကပြောပါတယ်။ နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:15 ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မန်အောင်မြို့မှာစစ်ကောင်စီရဲ့ရေတပ်ကနေငါးဖမ်းသမားတွေကိုအနိုင်ကျင့်ပြီးတော့ငါးပစွန်တွေတောင်းယူနေတယ်လို့ပြောပါရယ်အခြေအနေအသေးစိတ်ကိုရနရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါရယ် မန်အောင်မျိုးရှောင်းထွက်ဝကန်တဲ့မနေမွေမှာကြောက်ချနေတယ်ရေတပ်စစ်နေပြီးကငါးဖက်ဆက်လူတွေကိုခေါ်ယူပြီးစုံစမ်းစစ်ဆေးမှုတွေရှိနေတယ်လို့ငါးပစွန်တွေကိုလည်းငါးဖက်ဆက်လူတွေစီကနေအနိုင်ကျင့်တောင်းယူနေတယ်လို့အမြင့်မဖော်လို့တဲ့ငါးဖက်သမားတူကပြောပါတယ်။မေဘီဒီဒီအမေရိကန်လိုလိုတဲ့သမားတွေကိုခေါ်ပါတယ်တဲ့သမားတွေကလော်ရိုင်းလော်ရိုင်းကဆော်ရိုင်းလဲဆော်ရိုင်းကိုလည်းသူတွေကစိုက
Adiga Achika Lelo Lessa selling a ribobe and I did down Unira Pippi, Siwa Long Ashen Ria Sellery Bodigura, to see Jimmy Chiblo to us at Yawari. Any Navy Ma, Sikonsi Tata to say Joshi B, Akuni Sagre up to Delung up at the Marig up Yawari. Gonzino Mita B, Siwa, a cake, Joni Shema, Mabazonigo, down Unira at Ray, Yellow Darima, Simapi Piniari Lule, Manga now tang up at the Matu Ugap Yawari. ตัวมกอตัวพอมาลาเวเนะดิโลมาลาเวเนะดิโลโลดิโลโซบอมาดิโซเรอะเนะฮาติวันพอรอบะเรนดาวออเดปออะบิมาเดเวบอดีนาติโอไปเทไวเนะเดเยบะบอนะเทไลกะดีชิมาปีเกเรนะตองนะเซนะคุนิกะเลยีเดนีบีกางาแพนตะมารีโกคอยูซิซีราเมจีตองแคนนารีเนยันเนตองมิโอรีโกปิโลเคเตรีโลตียาวาเร ရခိုင်ဒေသဟာဆိုရင်အပြည့်အခက်ရစေထားတာမကြသေးသလိုမကြခင်ကမှမုန်တိုင်းတဲ့ခံထားရတာဖြစ်ပါတယ်။ဒါကြောင့်ဒေသခံတွေအနေနဲ့အရင်ကတည်းကအစီရင်ဆုံးပြင်နေရတဲ့အထက်ပါတဲ့ရခိုင်ပြည်နယ်မှာလောက်ကန်စားတောက်ဖို့ခက်ခဲနေတဲ့ကြားကအခုလိုအနိုင်ကျင့်မှုတွေကိုထက်ဆင့်ခံစားနေရတာဖြစ်ပါတယ်။ စစ်အုပ်ချုပ်ရေးကြေညာထားတဲ့မွန်ပြည်နယ်ရေးမြစ်နယ်အတွင်းမှာပြီးခဲ့တဲ့ဇွန်လ23ရက်ကစပြီးတော့နှစ်ဖက်တိုက်ပွဲတွေနဲ့အတူစစ်ရေးပုံမှန်တင်းလာနေပြီးတဲ့နောက်စစ်ကောင်စီဘက်ကလုံခြုံရေးတင်းကျပ်လာတယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါရယ်အချိန်နဲ့အသေးစိတ်ကိုတော့မင်းဟန်တလမုံကတင်ဆက်ထားပါရယ်ကရီအမျိုးသားလူမျိုးရေးတက်မတော် KNLA အပါအဝင်တော်လိုင်းရင်အားစုပူးပေါင်းဆစ်ချောင်းနဲ့စစ်ကောင်စီတပ်တို့ကြားဇွန်လ23ရက်နေ့ကစပြီးနှစ်ဖက်ပစ်ခတ်တိုက်ခိုက်မှုတွေဆက်တိုက်ဖြစ်ပေါ်လာခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးအပြင်၄ကြောင်းတိုက်ခိုက်မှုတွေကိုပါလှုပ်ဆောင်ခဲ့တာပါ ဒီအခြေအနေမှာနေမြေလုံးကြုံရေးဆိုးရင်ရတာကြောင့်စစ်ကောင်စီဟာရင်းမြစ်နယ်အတွင်းရှိခေါ်စာမျိုးနယ်လက်မိုင်းမျိုးရှိဌာနဆိုင်ရာရုံးတွေကိုတဖြည်းဖြည်းချင်းပိတ်သိမ်းလာတာဖြစ်လို့ရေကျုပ်ကန်တအူးကပြောပါတယ်။ဒီကတော့လုံခြုံရေးပိုင်းဝင်ဒီကသာပြီးတော့ဟိုလာအုပ်ချုပ်နေရတော့နော်။ဒီလိုဆင်းရဲကြောင့်ဒီကလာပြည်ညာကြီးကလေးကတော့ကျွန်တော်ဒီဖွင့်လို့ရေးပိုင်းတော့အားနေလာနေတယ်ပေါ့။ဟော
ီလိုဂျိုးကိစ္စတွေဂျုံကိစ္စတွေလောက်တဲ့ခံကြတော့ခက်ခဲရှိတော့ဟောအဲ့လိုမျိုးဖြစ်လာတယ်သူတို့ကလည်းဒီကလုံချိုရေးပြီးကြက်လာတော့တော်ရုံကုသိုလ်ညောင်းနိုင်ငံတော်မဲ့ပုံကူတွေပေါ့နော်လေးလူငယ်တွေကဒီပတ်စုကိစ္စတို့နောက်ဝကကိစ္စတွေမှာဖြစ်လာတော့အခက်ခဲတွေဖြစ်လာတော့ရေးမျိုးနဲ့အတွေ့လုံချိုရေးတင်းကျပ်မှုနဲ့အတူနေမြေအေးချမ်းမှုမရှိတဲ့အတွက်ငွေကြေးတက်နိုင်သူတွေဟာမြို့ကြီးတွေမှာပြောင်းရွှေ့နေထိုင်လာကြတယ်လို့ပညာရေးပိုင်းမှာလည်းနိုင်ငံခြားအပြင်ပြည်내အတွင်းကတခြားမြို့နယ်တွေမှာပြောင်းထားလာကြတယ်လို့မြို့ကန်တွေရဲ့ပြောဆိုချက်အရသိရပါဗျ။
ပြီးခဲ့တဲ့ဇွန်လ18ရက်နေ့ကစပြီးမော်လမြိုင်ရေးတဝဲအမှတ်၈လက်မှတ်ကြီးတစ်လျှောက်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL အပါအဝင်တော်လှန်ရေးအင်အားစုပူးပေါင်းစစ်ကြောင်းတွေကလက်မြေထိန်းချုပ်မှုတွေစတင်လှုပ်ဆောင်လာခဲ့တာပါလက်မိုင်းမျိုးကန်တူကလည်းစိုးရိမ်ပူပန်မှုတွေရှိနေတယ်လို့တရင်တိုင်းကိုပြောပါတယ်ကိုယ်လည်းမတော့တော့ဒီဖြစ်သံချတော့တော့ဒီလိုဒီကြားတယ်မှာဒီတော့တဲ့အချိန်မှာပိတ်ပေါ်ဖြစ်မှလည်းကြောက်ရတယ်ဒီကြားတယ်မှာဒီလူသားကိုဒီလူပြစ်မှလည်းစိတ်ကူကြတော့ပေါ့လေဒီသွားရအောင်စိတ်ကူတယ်ဒီသံချာမျိုးနဲ့မဝင်ခင်ဆိုလို့ရှိရင်ဘယ်လိုပြောမလဲဆိုလို့ရှိရင်ကထားပါယူနေရတယ်ဒီလူကြတော့အဲ့ဒီနေရာသွားလိုက်ရကြရင်လေစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်အုပ်ချုပ်ရေးအဖြစ်ကြီးညာခံထားတဲ့ရင်းညွန့်နယ်အတွင်းရှိစစ်ကောင်စီတပ်ရင်းတပ်စခန်းနဲ့ဌာနဆိုင်ရာရုံးတွေမကြကနာဆိုသလိုတိုက်ခိုက်ခံရပြီးနေမြေတချို့ကိုလည်းတော်လှန်ရေးအင်အားစုတွေထိ ंछ ုတ်လာနေတာဖြစ်ပါတယ်။မြမအရေးနဲ့ပတ်သက်ပြီးနိုင်ငံတကာအပါအဝင်အိနီးချင်းနိုင်ငံတွေကိုလက်ရှိတော်လှန်ရေးမှာဥဆောင်နေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ဘယ်လိုမျိုးချင်းကပ်လှုပ်ဆောင်တင်တယ်လဲဒီအကြောင်းသုံးသက်ချက်ကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကိုတရားဝင်အစိုးရအဖြစ်အသိအမှတ်ပြု၍နိုင်ငံတကာအပါအဝင်အင်းနီချင်းနိုင်ငံတွေနဲ့ဆွေးနွေးမှုတွေတွေ့ဆုံမှုတွေကိုအလင်းတင့်သလိုလှုပ်ဆောင်နေကြပါတယ်။နိုင်ငံတကာအပြင်အင်းနီချင်းနိုင်ငံတွေနဲ့အာဆီယံနိုင်ငံတွေကတော့ NUG အစိုးရနဲ့တွေ့ဆုံမှုတွေရှိပေမဲ့နိုင်ငံတကာစံချိန်စံနှုန်းတွေအရစစ်ကောင်စီနဲ့ဆက်ဆံမှုကအဓိကဖြစ်နေတယ်လို့မြန်မာနိုင်ငံရေးလေ့လာသူဒေါက်တာလကျော်စောကသုံးသပ်ပြောဆိုပါတယ်။ဟိုကျမကြည့်တာလေတရုတ်ကသူကဘယ်နိုင်ငံကိုပဲဆက်ဆံသူကဘယ်ပေါင်းဆောင်ကဆက်ဆံတယ်ဟိုတက်သမျှအစိုးရကိုယ့်အစိုးရရဲ့ပေါ့အဓိကကတော့သူကလက်တွေ့အုပ်ချုပ်နေတဲ့အစိုးရကိုတော့အဓိကထားဆက်ဆံတာပေါ့နော်သို့တော်လည်းတခြားအဖွဲ့အစည်းတွေအားလုံးကိုလည်းဖြန့်ဆက်ဆံတယ်ကျမတို့ကလည်းကျမတို့ကိုယ့်တိုင်းပြည်အကျိုးစီးပွားပေါ်ကယက်တည်ပြီးတော့ပေါ့နော်ကိုယ့်တော်လှန်ရေးနဲ့ကိုယ့်အတိုင်းပြည်အကျိုးစီးပွားပေါ်ယက်တည်ပြီးတော့ဆက်ဆံမှုလိုပါတယ်။သူ NUG လည်းဆက်ဆံမှုရပါတယ်ပြောနေတာကြီးကြားနေရတာ။တရုတ်ကသူတို့ကိုလည်းဆက်ဆံ။အဲ့တော့သူကဘက်ဆောင်ဆက်ဆံပါပဲ။အဲဟိုတိုင်းရင်းသားဒေသတွေနဲ့လည်းဆက်ဆံပါပဲ။ပမာပြည်ကပါတီတီတီလည်းဆက်။သို့တော်သူ့ရဲ့အဓိကကစစ်ကောင်စီပါပဲ။သူကလက်တွေ့အုပ်ချုပ်နေတဲ့အဲစစ်အုပ်အုပ်တော့အဓိကထားပြီးဆက်ဆံပါပါပဲ။တရုတ်အပြင်တခြားအင်းနီချင်းနိုင်ငံတွေအပါအဝင်အာဆီယံနိုင်ငံတွေနဲ့ NUG, NUCC, CRPH တို့ဟာပုံမနီးကတဲ့ယဉ်နီမှုယုံကြည်မှုရှိတဲ့အခြေအနေမျိုးကိုရအောင်တိဆောက်ထားသင့်တယ်လို့တိုင်းသားနိုင်ငံရေးလေ့လာသူနိုင်ပညာမုံကပြောပါတယ်ကျွန်တော်တို့ကတော်လှန်ရေးအဖွဲ့အစည်းပေါ်တော်လှန်ရေးအစုဖြစ်တဲ့ခါကျတော့ကျွန်တော်တို့ကမိတ်ဆွေလိုအပ်လို့တေယုတ်နဲ့ပတ်သက်တဲ့ခါကျတော့တေယုတ်ကဟိုကျွန်တော်တို့နိုင်ငံရဲ့အင်ညာချင်းနိုင်ငံဖြစ်တာဒါတစ်ချက်ပေါ့ကျွန်တော်ဒီနေသားပုံမှာကျတော့သူဖြစ်ဒီတေယုတ်ရဲ့ဒီပြောက်ကစကားစမ်းနေဟိုနိစ္စတဲ့အင်တာဗျူးစစ်ကောင်စီနိစ္စတဲ့အင်တာဗျူးလို့ဟိုကျွန်တော်ပြောကြပါတယ်ဒါကဒီဟိုမှန်ကောင်းမှန်ပါတယ်မတူအကျိုးစီးပွားမှာရှိတယ်တို့သူပြည့်ဒီနိုင်ငံသားမှာကျတော့နေမီဒီကိုဘယ်သူကထိန်းသိမ်းနိုင်လဲဆိုတော့ဒီလူတို့ဘောပလောက်လက်ချင်းဒီမိတ်ရှိလဲဆိုတဲ့အချက်ရောနောက်တော့ဟိုနိုင်ငံကမှာရှိတဲ့ဗလဲinlandishin law line block line ဆိုတဲ့ချက်ဒီအပေါ်မှာခြေခံမှုတော့အဲ့ဒီအစိုးရပုံမှာဆက်ဆံကြတဲ့အခါကျတော့အခုဒီပြောအပါဝင်မို့ဒီနိုင်ငံကအများစုကဒီစစ်တပ်ကနိုင်ငံကိုထိန်းထားနိုင်တဲ့ဆိုတဲ့အယူဆပုံမှာသူအခြေခံမှုစဉ်းစားကြတာနားလို့အဲ့လိုပုံစံဖြစ်တဲ့အခါကျတော့ပြောက်ကလေးဒီပုံမှာစဉ်းစားတယ်လို့ကျွန်တော်နားလေပေါ့ဒါတစ်ချက်ပေါ့နိုင်ငံတကာကကြည့်တဲ့အချက်တွေကိုသိပြီးဆိုရင်ဒီအချက်တွေအပေါ်မှာတော်လှန်ရေးအားစုတွေ NUG အစိုးရတခြားစစ်ကောင်စီကိုတိုက်နေကြတဲ့လက်နက်ကင်အဖွဲ့တွေအနေနဲ့လက်ရှိမြေပြင်ကအနေအထားတွေကိုနိုင်ငံတကာကိုသိအောင်လှုပ်ဆောင်ပြီးချင်းကန့်တင့်တယ်လို့နိုင်ပညာမုံကဆက်ပြောပါတယ်။ဒါကြောင့်တရားတော်တစ်ခုကတော့ NUG အပါအဝင်တော်လှန်ရေးအားစုတွေအလုံးကလူထုစိတ်ပြအောင်မလုပ်သင့်သလိုအစိုးရအဖွဲ့ရဲ့စွမ်းဆောင်ရည်တွေကိုလည်းပြည်သူကကိုးစားလာအောင်တင်ပြဖို့တာဝန်ရှိတဲ့အပြင်လက်ရှိအရှိပကတိနဲ့မကင်းကွာတဲ့ပြည်သူမျော်လင့်ချက်ကိုဖြစ်ထွန်းစေဖို့လိုအပ်တယ်လို့ဇူလိုင်လ၄ရက်နေ့ကလုပ်တဲ့ NUG ရဲ့22ချိန်မြောက်အစည်းအဝေးမှာယာယီသမ္မတကတိုက်တွန်းပြောဆိုထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။